ူများမင်္ဂလာပါရှင်ကျမတို့ကဒီမြန်မာနိုင်ငံဟော်မုန်းယောဂများအဖွဲ့ရဲ့ activity တစ်ခုအနေနဲ့ကျမတို့ဟော်မုန်းယောဂအကြောင်းတစ်စိတ်တစ်ဆောင်ဆိုပြီးတော့ဟော်မုန်းနဲ့ပတ်သက်တဲ့ယောဂတွေအကြောင်းကိုကျမတို့တင်ဆက်လာခဲ့ပါတယ်အဲပထမပိုင်းကကျမတို့ adrenal gland ရဲ့အားနည်းတဲ့ယောဂအကြောင်းကိုကျမတို့ဟောပြောပြပါပြီရှင်ဒီတစ်ပတ်မှာတော့ကျမတို့ကဒီ adrenal gland ကဟော်မုန်းတွေများလာတဲ့အခါမှာဖြစ်တဲ့ကုရှင်းယောဂအကြောင်းကိုတင်ပြဆွေးနွေးသွားမှာဖြစ်ပါတယ်ဒီကုရှင်းယောဂအကြောင်းကိုသူ့ရဲ့ယောဂလက္ခဏာတွေသူ့ရဲ့ဖြစ်ရတဲ့အကြောင်းရင်းတွေပြီးလို့ရှိရင်ဘယ်လိုယောဂရှောက်ဖေးမလဲပေါ့နော်ဒီအကြောင်းတွေဒါပေမဲ့ကုရှင်းယောဂဆိုတဲ့နေရာမှာအကြောင်းရင်းမှာကျမတို့ကဒီခန္ဓာကိုယ်အတွင်းကနေဖြစ်လာတဲ့ gland တွေကြောင့်ဖြစ်တဲ့ endogenous လို့ခေါ်တဲ့ကုရှင်းယောဂအကြောင်းပဲဒီတစ်ပတ်မှာဆွေးနွေးသွားမှာဖြစ်ပါတယ်တိသက်ပြင်ပနေပြီးတော့ steroid ဆိုတဲ့ဟော်မုန်းတွေကြောင့်ဖြစ်လာတဲ့ကုရှင်းယောဂါကလည်းအသွင်ပြင်တစ်မျိုးနဲ့နည်းနည်းလေးကွဲပြားတာဖြစ်တဲ့အတွက်ကြောင့်မလို့ရေထဲကြီးတဲ့အတွက်ကြောင့်မလို့ကျမတို့တိသက်ခေါင်းစဉ်တစ်ခုအနေနဲ့ထပ်ပြီးတော့ဆွေးနွေးရုံမှာဖြစ်ပါတယ်ဒီတစ်ပတ်ကုရှင်းယောဂါအကြောင်းကိုတော့ကျမတို့တွဲဘက်ပါမောက်ခကျမတို့ဟော်မုန်းယောဂါသမားတော်တဝူးဖြစ်တဲ့တွဲဘက်ပါမောက်ခဒေါက်တာချုံမာကဆွေးနွေးတော့မှာဖြစ်ပါတယ်ဒေါက်တာချုံမာရေဒီကုရှင်းယောဂါနဲ့ပတ်သက်ပြီးအမတို့ကိုနည်းနည်းပြောပြပေးပါအောင်နော်ဟုတ်ကဲ့ကျေးဇူးပါမမကျမကတော့ဒီနေ့ပြောမယ့်ခေါင်းစဉ်ကတော့မမပြောထားတဲ့ဒီ adrenal ဟော်မုန်းများတဲ့ယောဂါပေါ့နော်ကုရှင်းဆင်ဒရုံးအကြောင်းကိုပြောမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးဒီယောဂါအကြောင်းမပြောခင်ပေါ့နော်ဒီဟော်မုန်းများတဲ့အကြောင်းမပြောခင်ဒီ adrenal gland ရဲ့ structure ပေါ့ဘယ်လိုဖွဲ့စည်းတည်ဆောက်ထားလဲဆိုတာကိုနားလည်ဖို့အတွက်ကိုနည်းနည်းရှင်းပြခြင်းပါဒီ adrenal gland ဆိုတာဘယ်နားမှာရှိလဲဆိုလို့ရှိရင်ကျမတို့ရဲ့ဒီအများသိတဲ့ကြောက်ကပ်ပေါ့နော်အဲ့ဒီကြောက်ကပ်ရဲ့ဘယ်ညာရှိတယ်အဲ့ဒီကြောက်ကပ်ရဲ့အပေါ်လေးမှာကျမတို့ကဒီအုတ်ထုတ်လေးစောင်းထားသလိုပုံစံမျိုးလေးဘယ်ဘက်မှာတစ်ခုညာဘက်မှာတစ်ခု adrenal gland ဆိုတာရှိပါတယ်အဲ့ adrenal gland လေးကကြာလို့ရှင်သူ့ကိုကန့်လန့်ဖြတ်ဖြတ်ကြလိုက်လို့ရှင်အထဲမှာပါမုတ်လေးတွေလိုပဲပေါ့နော်ယိုပါတဲ့ပါမုတ်လေးလိုပဲအထဲမှာယိုလိုမျိုးနေရာလေးမှာ adrenal medulla လို့ခေါ်တဲ့အပိုင်းလေးတစ်ခုရှိပါတယ်ပြင်းအပြင်းအကာပေါ့အဲ့အပြင်းကောင်မှအလွှာသုံးလွှာကျမတို့ကခွဲလိုက်ပါတယ်အဲ့အလွှာသုံးလွှာမှာမှသူကထွက်တဲ့ဟော်မုန်းတလွှာချင်းတလွှာချင်းမတူပါဘူးအပြင်းဆုံးမှာမှကျမတို့ရဲ့အခွန်ပေါ့ကက်ဆူးဆိုတာလေးရှိပါတယ်အဲ့တော့ဒီလောက်သေးသေးလေးဟော်မုန်းဒီ adrenal gland မှာဆိုလို့ရှိရင်ဒီလိုအလွှာလေးတွေရှိတဲ့အခါကျတလွှာချင်းကထွက်တဲ့ဟော်မုန်းတွေကမတူဘူးသူတို့ရဲ့လုပ်ငန်းဆောင်တာတွေကလည်းမတူပါဘူးအဲ့ဒီအတွက်ကိုကျမတို့ကဘာလုပ်ပလေးလဲဆိုရင်ဒီ adrenal gland ရဲ့ဟော်မုန်းတွေဘလို့ထွက်လဲဆိုတဲ့ဟာလေးတွေကိုရှင်းပြကြပါမယ်အဲ့တော့ဟော်မုန်းတွေမှာဆိုရင်ဟိုးအလယ်ဆုံးမှာရှိတဲ့ဒီ adrenal medulla လို့ခေါ်တဲ့ဂလန်းကနေပြီးတော့ကျမတို့ကဘာထွက်လဲဆိုရင်သွေးပောင်ထိန်းတဲ့ဟော်မုန်းဖြစ်တဲ့ catechol amine ဆိုတဲ့ဟော်မုန်းလေးထွက်ပါတယ်ဒီ catechol amine ကသွေးပောင်ကိုထိန်းတဲ့နှလုံးခုန်နှုန်းကိုထိန်းတယ်เนาะဟိုအရင်ပြောခဲ့တဲ့ဒေါက်တာမာခင်ဆန်နာပြောခဲ့တဲ့တဲကနေပြီးတော့ဟော်မုန်းကြောင့်ဖြစ်တဲ့သွေးတိုးယောဂါတွေထဲမှာဖြစ်တဲ့ယောဂါတွေကြောင့်လည်းရှင်းခဲ့ပြီးဖြစ်ပါတယ်ဒုတိယအနေနဲ့တော့ကျမတို့ရဲ့ဒီမျိုးပွားမှုဆိုင်ရာကြားမပေါ့နော်ဒီလိုမျိုးကိုထွက်တဲ့ဒီ adrenal ဒီဒုတိယအလွှာပေါ့ adrenal cortex ကနေပြီးတော့အတွင်းဆုံးအလွှာနေပြီးတော့သူကဒီကြားမဟော်မုန်းဆိုင်ရာမျိုးပွားမှုဆိုင်ရာဟော်မုန်းဖြစ်တဲ့ adrenal androgen ဆိုတာထွက်ပါတယ်ပြီးရင် adrenal cortex ရဲ့ဒုတိယအလွှာဖြစ်တဲ့ zona fasciculares လို့ခေါ်တဲ့နေရာနေပြီးတော့ကျမတို့ရဲ့ဒီအချိုတန်းနဲ့ခုကံအာထိန်ဟော်မုန်းဖြစ်တဲ့ဒီ glucocorticoid ပေါ့ကျမဒီနေ့ပြောမယ့်ခေါင်းစဉ်နဲ့ဆိုင်တဲ့ cortisol ဆိုတဲ့ဟော်မုန်းကိုထုတ်တဲ့เนาะအကျိလွှာလေးရှိပါတယ်အပြင်ဆုံးကတော့ကျမတို့ဒီဆောဆောပြောတဲ့ဒီ corn syndrome ကိုဖြစ်စေနိုင်တဲ့เนาะဒီ dasardine ဟော်မုန်းကိုထိန်းတဲ့ဒီ mineralocorticoid ဆိုတဲ့ဟော်မုန်းလေးထွက်ပါတယ်အဲ့တော့ဒီပြောမယ်ဆိုရင်တော့ adrenal gland လေးဆိုတာတေးသေးလေးပဲမြင်သူ့ထဲမှာထွက်တဲ့ဟော်မုန်းပေါင်းများစွာရှိတယ်ဟော်မုန်းပေါင်းများစွာရဲ့လုပ်ငန်းဆောင်တာတွေကလည်းတစ်ခုနဲ့တစ်ခုမတူပါဘူးเนาะမတူတဲ့အတွက်ကြောင့်မို့လို့သူတို့အဲ့တော့ဒီ adrenal gland လေးဟော်မုန်းများတဲ့အကြောင်းကိုကျွန်မပြောတဲ့အချိန်မှာဒီ adrenal gland လေးကိုဘလိုဟာတွေကထိန်းချုပ်ထားသလဲဆိုတဲ့အချက်ကလေးကိုအရင်ပြောကြကြင်ပါတယ်အဲ့တော့ adrenal gland ကိုထိန်းချုပ်ထားတဲ့အခါမှာကျွန်မတို့သိတဲ့အတိုင်းဟော်မုန်းဆိုတာเนาะသူကဓာတ်ပစ္စည်းတစ်မျိုးဖြစ်တယ်သွေးထဲကနေသွားပြီးတော့ခန္ဓာကိုယ်တစ်ခုလုံးနေရာအနှံ့အပြားကိုရောက်ပြီးတော့ထိန်းချုပ်ထားတယ်အဲ့တော့ဒီ adrenal gland မှာရှိတဲ့ဒီထွက်တဲ့ cortisol လေးကိုရောဘလို့ထိန်းထားရတယ်ပေါ့နော်ဘလို့ထိန်းထားလဲဆိုရင်ကျမတို့ရဲ့အုံနောက်ထဲမှာရှိတဲ့ hypothalamus လို့ခေါ်တဲ့နေရာနေပြီးတော့နော်ဒီ cortisol releasing hormone ဆိုတဲ့ဟာလေးကိုထုတ်ပါတယ်ဒီ cortisol releasing hormone လေးကနေပြီးတော့ဒီ pituitary gland ပေါ့ဒီအုံနောက်ထဲမှာပဲရှိတဲ့ပဲနောက်စီးလောက်ပဲရွယ်ရှိတဲ့ pituitary gland လေးပေါ်ကိုသွားပြီးတော့လှိုးဆွလိုက်တဲ့အခါကျတော့သူကနေပြီးတော့ ACTH နော် ACTH ဆိုတဲ့ hormone ထွက်ပါတယ်
ဒီ ACDH ဆိုတဲ့ hormone တွေကသွေးကြောကနေတဆင့်သွားပြီးတဲ့အခါကျလို့ရှင်ရင်စစောကပြောတဲ့ adrenal gland ပေါ့နော် adrenal gland မှာအလွှာများစွာရှိတဲ့ထဲမှာစစောကပြောတဲ့ glucocorticoid အနည်းအပြင်ပြောရင် cortisol လို့ခေါ်တဲ့ cortisol hormone ကိုထွက်စေပါတယ်အဲ့တော့ cortisol hormoneထွက်တာနည်းတယ်ဆိုလို့ရှင်ရင်လဲသူကဘာဖြစ်လဲဆိုရင်အပေါ်ကို तू ကနည်းနေပြီဆိုပြီးသတင်းပို့လိုက်တဲ့အခါကျရင်အပေါ်ကနေပြီးတော့ CRH တွေထွက်တယ် pituitary လို့ပြောရဲ gland ကနေပြီးတော့ ACTH လေးတွေကိုထုတ်ပေးတယ်အဲ့ဒီနေရာအဖြစ်ပြန်များအောင်လုပ်ပေးတယ်အကယ်၍ cortisol hormone ကခန္ဓာကိုယ်ထဲမှာများနေတယ်ဆိုရင်လဲ तू ကအပေါ်ကိုလှမ်းပြီးတော့တားတယ်မထွက်နဲ့တော့ဆိုရင်အပေါ်ကနေပြီးတော့ ACTH တို့ CRH တို့ထွက်တဲ့နှုန်းကနေအဲ့လိုမျိုးအပြန်လှန်တံပြန်ပေါ့နော်ဒီအပေါ်နဲ့အောက်နဲ့ချိတ်ဆက်ပြီးတော့သူကဒီခန္ဓာကိုယ်က gland ကိုသူကဒီ hormone ထုတ်လုပ်မှုလုပ်ငန်းကိုသူကထိန်းသိမ်းထားတယ်ဖြစ်ပါတယ်အဲ့တော့ cortisol hormone များစေခြင်းအကြောင်းရင်းပေါ့နော်ဒီလိုမျိုးလေး hormone များတယ်ဆိုတဲ့အခါကျတော့ဒီ cortisol hormone တွေများစေခြင်းနဲ့အကြောင်းရင်းမှာနော်ဒီခန္ဓာကိုယ်ပြင်ပကအကြောင်းအရာတွေကြောင့်များတဲ့အကြောင်းရင်းတွေရှိတယ်exogenous hypercortisol level ပေါ့နော်ဆီယာမဒီနေ့ပြောမယ့်ခေါင်းစဉ်ကတော့ခန္ဓာကိုယ်တွင်းအတွင်းကနေဖြစ်တဲ့အကြောင်းအရာတွေကြောင့်ဖြစ်တဲ့ဒီ cortisol များခြင်းပေါ့ဟော်မုန်းများခြင်းဖြစ်တဲ့ endogenous hypercortisol level အကြောင်းကိုပြောခြင်းပါတယ်အဲ့လိုဖြစ်စေတဲ့အကြောင်းရင်းတွေအများကြီးထဲမှာစောစောကပြောထားတယ်သူ့ရဲ့ hormone ထိန်းတဲ့ system မှာခေါင်းအုံနောက်ထဲမှာရှိတဲ့เนาะ pituitary gland လေးပါတယ်အောက်ကเนาะ bile ထဲမှာရှိတဲ့ hormone ကနေထုတ်တဲ့ adrenal gland လေးရှိတယ်ဒီလိုအကြောင်းအရာတွေရှိတဲ့အခါကျရင်ဒီအပေါ်ကရှိတဲ့ ACTH ရဲ့ H အပေါ်မှာမူတည်ပြီးတော့နည်းများဖြစ်ပြီးအောက်က adrenal gland ကိုနှိုးဆွားလို့ထွက်တဲ့အကြောင်းရင်းတွေဆိုရင်ဆရာမတို့က ACTH ကြောင့်ဖြစ်သောအကြောင်းရင်းများပေါ့အဲ့တော့ဒီ Cushing syndrome တွေဖြစ်တဲ့အဲမှာအဲ့ဒီအကြောင်းရင်းဟာတရာမှာ80အယောက်80လောက်ကဒီအကြောင်းကြောင့်ဖြစ်တယ်ပေါ့နော်အဲ့ဒီအကြောင်းကြောင့်ဖြစ်တဲ့အဲမှာဒီ ACTH ကိုဘယ်ကနေထုတ်တာလဲပုံမှန်ဆိုရင်လူတွေနားလည်ထားတာကအပေါ်ကစောစောကလူ pituitary gland ကနေပဲဟုတ်ပေါ့နော်ထုတ်တယ်လို့နားလည်ထားတယ်အဲ့ဒီဟာကကြတော့80ရာခိုင်နှုန်းတခါတလေဒီ ACTH ကသူထုတ်ရမယ့်နေရာမဟုတ်ပဲနဲ့သူ့ရဲ့ source မဟုတ်တဲ့တခြားတနေရာယာကနေပြီးတော့ထွက်ပြီးတော့စောစောက cortisol ကိုများစေခြင်းအပြင်ဒီ hormone များတဲ့ရောဂါဖြစ်စေတဲ့ဟာတွေရှိတယ်အဲ့ဒါကတော့သူကအဆုတ်ကင်ဆာလို့เนาะအဓိကနာမည်ကြီးတာတော့အများစုဖြစ်တာတော့ဒီအဆုတ်ကင်ဆာကနေပြီးတော့เนาะ pituitary ACTH ကို pituitary လို့ပုံစံမျိုးထုတ်ပြီးတော့သူကအောက်ကရှိတဲ့ adrenal gland ကိုနှိုးဆွခြင်းအပြင်เนาะ Cushing hormone Cushing disease ဖြစ်တာမျိုးပြောတယ်။နောက်တစ်ခုကကြတော့စောစောကအပေါ်က ACTH ပုံမှန်တိုင်းပဲနေတယ်နေရဲ့သားနဲ့ကိုအောက်က ACTH ကြောင့်မဟုတ်ပဲနဲ့အောက်မှာရှိတဲ့ adrenal gland ပေါ့ bile ထဲမှာရှိတဲ့ adrenal gland ကနေပြီးတော့အလုတ်လုတ်ပြီးတော့ပို့ပြီးတော့ပုံမှန်ထက်ထွက်တဲ့ပမာဏထက်အလုတ်များပြီးတော့ထွက်စေခြင်းအပြင်များစေတဲ့ဟာဒါတွေကကြတော့အကြောင်းအရာက20ရာခိုင်နှုန်းတရာမှာအယောက်20လောက်ကဒီရောဂါကြောင့်ဖြစ်ကြတယ်။အဲ့လိုမျိုးထက်တဲ့အခါမှာထုတ်တာများတဲ့အခါမှာသူအကျိတ်ကလေးတွေပေါ်တဲ့အခါကျရင်ကင်ဆာမဟုတ်တဲ့ရိုးရိုးအကျိတ်လည်းဖြစ်နိုင်တယ်။သို့မဟုတ်ကင်ဆာကဲတို့သဘောဆောင်တဲ့ကင်ဆာအကျိတ်လည်းဖြစ်နိုင်တယ်။ကင်ဆာလည်းမဟုတ်ဘူးအကျိတ်လည်းမဟုတ်ဘူးရိုးရိုးအကျိတ်လည်းမဟုတ်ပဲနဲ့ရိုးရိုးဒီလိုလူထွားတယ်လို့မျိုးထွားတယ်လို့เนาะဒီ adrenal gland လေးတွေကြီးထွားလာလို့ပွားလို့ဆဲပွားပြီးတော့ဖြစ်တာမျိုးလည်းဖြစ်နိုင်ပါတယ်။ဒါကတော့ ACTH ကိုမှီပြီးတော့ဖြစ်တဲ့အကြောင်းရင် ACTH နဲ့မဆိုင်တဲ့ဖြစ်တဲ့အကြောင်းရင်ဒါအပြင်ကိုမဟုတ်ပဲနဲ့ဒီလိုမျိုး Cushing syndrome နဲ့เนาะစင်တူရိုးမှဖြစ်နိုင်တဲ့ချက်တွေရှိတယ်။ဒါတွေကဘာလဲဆိုအရက်သေးစားအလွန်ကျွံတောက်ဆုံးတယ်ဒီအရက်သေးစားအလွန်တောက်သုံးရင်လည်းသူက cushion ပုံစံမျိုးနဲ့ဖြစ်တတ်တယ်ပေါ့နော်။ဒါမှမဟုတ်ရင်ပြင်းထန်တဲ့စိတ်ရောဂါ၊စိတ်ကြရောဂါ၊စိတ်ရောဂါလိုမျိုးခံစားနေရတဲ့လူတွေမှလည်းသူကတကယ် cushion တွေပါတွေထုတ်တဲ့ပုံစံမျိုးလူနာမှာတွေ့ရမယ်ပေါ့နော်။ဒါမှမဟုတ်ရင်အဝလွန်တဲ့ရောဂါနော်အဝလွန်တဲ့ရောဂါတွေမှလည်းတွေ့နိုင်ပါတယ်။အဲ့တော့ဖြစ်နိုင်တဲ့အကြောင်းအရာတွေကတော့အများကြီးပဲပေါ့နော်။အဲ့တော့ဆရာမတို့ကအဲ့ဒီခါကြလို့ရှိရင်ဒီလိုအကြောင်းအရာတွေကြောင့်ပဲလာတဲ့အခါကျရင်ဘလို့အကြောင်းအရာတွေကြောင့်ပဲဖြစ်ဖြစ်လူနာရဲ့တွင်ပြင်လက္ခဏာဘလို့ပုံစံဖြစ်နိုင်တယ်လဲပေါ့သူတို့လာနိုင်တဲ့လက္ခဏာချက်ရက်တွေပေါ့နော်စောစောကတော့အုံနောက်ကဖြစ်တဲ့ဟာမျိုးဆိုလို့ရှင်ရင်တော့ဟိုဘလို့ခေါ်မလဲအုံနောက်မှာအကျိရှိတဲ့အတွက်ကြောင့်မို့လို့ကြီးရင်ကြီးသလိုနော်ခေါင်းကိုက်တယ်အန်တယ်အော့တယ်ဓာရီနဲ့လာနိုင်တယ်အုံနောက်ကအကြောင်းအရာမဟုတ်ဘူးအဆုတ်ကြောင့်ဖြစ်တာဆိုရင်အဆုတ်မှာရှိတဲ့အဆုတ်သွေးအန်တယ်အဆုတ်ကြောင့်မောတယ်နော်ရင်ဘတ်အောင့်တယ်ဓာမျိုးတွေနဲ့လာနိုင်တယ်မဟုတ်ပဲနဲ့အောက်က adrenal gland ကြောင့်ဖြစ်တာမျိုးဆိုရင်တော့ဘယ်လိုပုံစံနဲ့လာနိုင်လဲရိုးရိုးအကျိတ်ကြောင့်ဖြစ်တာလားကင်ဆာအကျိတ်ကြောင့်ဖြစ်တာလားဒါလေးတွေကကွဲသွားတယ်အဲ့တော့ဘယ်လိုပုံစံနဲ့လာနိုင်လဲလက္ခဏာတွေကိုကြည့်လိုက်မယ်ဆိုရင်ဒီဘက်ဘယ်ဘက်ကပုံလေးလိုမျိုးကြည့်မယ်ဆိုရင်လူကသူကဝရတယ်ဝရခြင်းတူတူကိုဘိုက်ပေါ့နော်ဒီဘိုက်ပူတယ်လို့ဖြစ်တယ်အဲ့လိုကြည့်လိုက်လို့ရှင်ရင်ဘိုက်ဖောင်းဖောင်းလေးနဲ့လူကဝဝလေးဖြစ်တယ်ပြီးရင်ခြေတွေလက်တွေအားဆိုလို့ရှင်ရင်ကိုလုံးနဲ့ရှင်လိုက်လို့ရှင်ရင်သူကနည်းနည်းသေးတယ်သွဲတယ်ပြီးရင်သပင်အနေနဲ့ကြည့်မယ်ဆိုလို့ရှင်ရင်သပင်ကတော့ပါတယ်
ဒါပေမဲ့မိန်းကလေးတွေမှာဖြစ်တဲ့အခါကျရင်သူ့ရဲ့သဘင်ကပါတယ်ဆိုပေမဲ့မိန်းကလေးတွေမှာကြလို့ရှိရင်ယောက်ျားလေးတွေမှာဖြစ်တယ်လို့နှကန်းပွေးဆဆလေးတွေဖြစ်တယ်နှသေးစားလေးတွေကသဘင်နဲ့ထူလာတယ်ဒါမျိုးလေးတွေရှိတတ်တယ်ပြီးလို့ရှိရင်အေးခွန်အသားလေးတွေကပါလွှာသွားတယ်အေးမပါပြီးတော့ကြိလိုက်လို့ရှိရင်ဟိုသွေးကြေဥလွယ်တယ်ထိလွယ်ခိုက်လွယ်လို့ရှိရင်လွယ်လွယ်ကူကူနဲ့သွေးကြေဥတယ်ပေါ့နော်ဒါမျိုးတွေဖြစ်နိုင်တယ်ပြီးရင်လူနာကိုမျက်နာကိုကြည့်လိုက်လို့ရှိရင်เนาะဟိုလာပြေဝင်းကြီးမြင်ရတယ်လို့ပဲပြည့်ပြည့်ဝဝဖောင်းဖောင်းကားကားလေးဖြစ်နေတာကိုတွေ့ရတတ်တယ်။ပြီးရင်ဂုတ်ပုံးမှာကြည့်လိုက်လို့ရှိရင်အစီတက်နေတယ်ပေါ့เนาะ။ပြီးရင်အသားတွေပေါ့ကလေးမွေးလို့ဝါလို့သွေးကြောပြက်လို့အကြောပြက်တယ်လို့ပုံစံမျိုးတွေကိုဘိုက်တွေမှာတွေ့ရမယ်။ပေါင်တွေမှာတွေ့ရမယ်။ဂျိုင်းကြားတွေမှာတွေ့နိုင်တယ်။เนาะဒီလိုဟာမျိုးလေးတွေမှာတွေ့နိုင်တယ်။တွေ့နိုင်တဲ့အပြင်ကိုဒီစောစောကပြောတယ်ဒီကော်တီဇောဆိုတဲ့ဟော်မုန်းလေးကသူ့ရဲ့လုပ်ငန်းဆောင်တာတွေမှာဘာတွေရှိလဲဆိုရင်ယင်ဒီသူကတက်ဆောင်ဟော်မုန်းတော့မဟုတ်ပေါ့เนาะသူက stress ပေါ့ခန္ဓာကိုယ်ကတုံ့ပြန်တဲ့ဟာတခုခုလာလို့ရှင်ဖြစ်တယ်သူပုံမှန်ကဒါမှမဟုတ်လို့ရှင်ရင်သူဒီဘာလို့လုပ်ပေးလဲဆိုရင်အဲရောင်ရမ်းတဲ့ယောဂရောင်ရမ်းတဲ့ဟာတွေကိုကြာစေတယ်နောက်ဒါသူကနောက်ပြီးတော့သွေးတိုးဟိုထိမ့်ပေးတယ်စီးကြိုအချိုဓာတ်ကိုထိမ့်ပေးတယ်ခန္ဓာကိုယ်ထဲမှာရှိတဲ့เนาะဒီဂစီဓာတ်အစီဓာတ်เนาะဒါတွေကိုလုပ်ပေးတယ်လုပ်ပေးတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလူနာတွေမှာဒီလိုပုံစံတွေရှိနေတဲ့အပြင်ကိုသူကဘာဖြစ်လာလဲဆိုလို့ရှင်ရင်သွေးတိုးတက်ဖြစ်လာတယ်စီးကြိုတွေဖြစ်လာတယ်ဝတက်လာတယ်ပေါ့နော်အဲ့တော့ဒီကုရှင်းလက္ခဏာတွေကိုဒီဒါကတော့စစောဆရာမပြောတဲ့ပုံလေးကိုစာလေးနဲ့ဗမာစာလေးနဲ့ပြန်ပြီးတော့ရှင်းအောင်ကြီးထားတာဖြစ်တယ်မျက်နာတွေဖောင်းလာတယ်ရုပ်တရက်ဝလာတယ်ဝလာတာချင်းအတူတူကိုဒီဘိုက်လိုမျိုးပေါ့အလဲဘိုက်ခန္ဓာကိုယ်ကဝလာတယ်ခန္ဓာကိုယ်မှာအမွှေးမြင်နေများလာတယ်နော်အေးပြားပါလာတယ်ကြောင်ရင်းကြက်သားတွေသေးတိမ်လာတယ်သွေးကြေဥလွယ်တယ်ပြီးတော့သူ့မှာသူကကိုကံအားဟိုပေါ့နော်သူကတက်စီတယ်အဲ့တော့သူကပေါ့ညားတဲ့ခါကြလို့ရှင်ပိုးဝင်လွယ်တယ်နော်အယိုးပွားတယ်ရက်ပူလာတယ်ဒါတွေဖြစ်တယ်ပြီးရင်ဒီဟာကြောင့်မို့လို့သူ့မှာစိုက်ကိုလိုမျိုးပေါ့နော်ဒီခန္ဓာကိုယ်အတွင်းမြင်ကြီးဖြစ်လာတဲ့ခါကြတော့သူ့မှာစိတ်ဝေဒနာပေါ့စိတ်ဒီပရက်ရှင်လိုမျိုးရလာတယ်နောက်ပြီးတော့ဒီကော်တီဇောဆိုတဲ့ဟော်မုန်းထွက်တဲ့အတွက်ကြောင့်ခန္ဓာကိုယ်မှာရှိတဲ့ဇီဝကံမပစ္စည်းတွေဟာတွေအရဆိုကပောင်းကပြန်ဖြစ်ပြီးတော့အစာအိမ်ရောင်နေလို့ဒါမျိုးတွေဖြစ်လာပါတယ်။ကျေးဇူးတင်ပါတယ်ဒေါက်တာချွန်ပါရင်။အဲ့တော့ဒီကျွန်တော်ချွန်မတင်ပြသွားတဲ့အတိုင်းပဲဒီကုရှင်းယောဂရဲ့လက္ခဏာတွေကဒီပုံဒီမှာပြထားတဲ့လက္ခဏာလေးကတော့ဟိုပါပေါ့နိထင်ရှားတယ်ပေါ့နော်ဒီအရေးပြားမှာကြောပြတ်ပြီးတော့အဲ့ကြောပြတ်တဲ့ဟာတွေကလည်းအကြီးကြီးခရမ်းရောင်ကြီးတည်တာတယ်နော်ဝါရနေမှာလေကိုပိုးရတက်တယ်မျက်နှာမှာအမွှေးမြင်နေရများလာတယ်ဆိုကြည့်လိုက်ရင်ဘိုက်ကပူပြီးရောခြေလက်တွေကတိမ်ပြီးရောလီမွန်စတစ်ဆိုပြီးရောလဲတင်စားပြီးရောပြောကြပါတယ်ဒါပေမဲ့ဒီလိုမျိုး full blown လက္ခဏာမျိုးကြတော့အသွင်မြင်တဲ့ခဏတွေကအဲကျမတို့တွေ့ကြတဲ့အခါမှာတခါလေး drug induced ခေါ်တဲ့ပြင်ပပေါ့ exogenous cause ကြောင့် cause ကြောင့်ဖြစ်တဲ့လူတွေမှာတော့တကယ်ကိုတိတိဟိုဟို typical ပေါ့စောစောကပုံမျိုးတွေတွေ့ရတယ်တော့ဒီ endogenous cause မှာတစ်ခါလေးကြရင်ဒီအကျိတ်တွေကြောင့် adrenal ရတော့၎င်း pituitary ရတော့၎င်း hormone များလို့ဖြစ်လာတဲ့အကြောင်းတွေမှာတစ်ခါလေးကြရင်တိတ်ပြီးရောယောဂလက္ခဏာမထင်ရှားဘူးမသိမသာ weight ကလေးအခု3 4လအတွင်းမှာ weight တက်လာတယ်အသွေးကြိုကအရင်ဖြစ်ပဲအသွေးကြိုလေးကလည်းများလာတယ်အရာဒီကမမှန်တော့ဘူးဒီလိုမျိုးမသိမသာလက္ခဏာလေးနဲ့ပဲအဲသူတို့အသွေးတိုးကိုပြကျင်လို့ပဲဖြစ်ဖြစ်သူကရောက်လာတတ်တယ်အဲ့ခါမျိုးမှာဆိုလို့ရှင်တော့ငယ်ရွယ်နဲ့သွေးကြိုလက္ခဏာဖြစ်တယ်ဝိတ်တက်တာတွေလည်းရှိတယ်ဆိုလို့ရှင်တော့ဒီလိုကုရှင်းလေးများဖြစ်မလားဆိုတာလေးကိုနည်းနည်းလေးစုံစမ်းမေးမြန်းပြီးတော့ရှာပြီးသူ့လက္ခဏာလေးတွေ့မလားလို့ရှာတက်ပါလေ။ဘာလို့ဆိုတော့အဲသူရဲ့စောစောကပြောသွားတဲ့လက္ခဏာတွေကအများကြီးပဲဒါတွေအကုန်တွေ့ရင်တော့လည်းသိတာပြီပေါ့နော်။ဒါပေမဲ့ဒီလက္ခဏာတွေကအကုန်မဟုတ်ပဲအဲ့ထဲကတချို့လက္ခဏာအစုလေးနေပဲလာတတ်တာဖြစ်တဲ့တွေ့တာကိုဟိုလွတ်မသွားပဲဒီရောကမလွတ်သွားပဲနဲ့သတိထားပြီးအဲတိထားဖို့အတွက်ကိုเนาะဒါများဖြစ်မလားဆိုပြီးအဲစဉ်းစားကြည့်ကြဖို့အတွက်ကိုသတိပေးလို့ခြင်းဖြစ်ပါတယ်ကျွန်မဆက်ပြီးပြောလိုက်ပါဦးဟုတ်ကဲ့မအဲ့တော့ဒီလိုလက္ခဏာတွေပေါ်လာပြီးပြုပြုเนาะဖြစ်လာပြီးဆိုရင်ဘယ်လိုမေးကြမလဲပေါ့เนาะမေးတဲ့အခါကျရင်ယောဂရာဇဝင်ကိုမေးတဲ့အခါမှာစောစောကပြောတယ်လို့ကိုနာကိုပြင်ပမှဖြစ်စေတဲ့အကြောင်းရင်းများကိုအရင်ဖယ်ထုတ်ရမယ်အဲ့လိုဖယ်ထုတ်ဖို့အတွက်ကိုမေးရမယ်မေးမှဒါခန္ဓာကိုယ်အတွင်းကဖြစ်တဲ့အကြောင်းရာဆိုပြီးတော့ကိုကတက်တည်ပြရမှာနော်အဲ့တော့ခန္ဓာကိုယ်ပြင်ပထွက်တဲ့ဖြစ်တဲ့အကြောင်းအရာတွေထဲမှာအထူးသဖြင့်ဆေးတွေပေါ့ဆေးတွေကိုမေးတဲ့အခါကျရင်ဒီကော်တီဇောပါတဲ့ဆေးတွေပေါ့ကော်တီဇောပါတဲ့ဆေးတွေမှာတောက်ဆေးလည်းဖြစ်နိုင်တယ်အကြောင်းမျိုးမျိုးကြောင့်ထိုးဆေးနော်လိန်ဆေးငုံဆေးတချို့ပန်းနာရင်ကျက်တွေမှာရှူတဲ့ရှူဆေးရိုးစေရောင်တဲ့ယောဂတွေအကြောင်းမို့လို့တောင်းနေတဲ့ဆေးနော်ဒါမျိုးတွေများရှိသလားပေါ့နောက်တစ်ခါကျရင်ကုရှင်းနဲ့ဆစောကပြောတယ်စင်တူယိုးမဖြစ်တဲ့ယောဂတွေပေါ့အရက်ကိုလူနာတောက်နေတယ်ဆိုရင်ဘယ်လောက်တောက်တာလဲသူ့မှာအလွန်ကျွံတောက်နေသလား
เนาะဒါမှမဟုတ်ရင်စိတ်ကြယောဂါလို့တန်တရားရှိစရာအချက်တွေเนาะသူ့မှာဖြစ်နေသလားเนาะဒါမှမဟုတ်ရင်အဝလွန်နေပေါ့ဝရဲမျိုးရိုးလိုက်ကိုဝပြီးတော့ तू ကဒီရက်ပိုင်းအတွက်မှာဒီလပိုင်းနှစ်ပိုင်းအတွက်မှာဝိတ်ကတအားထိုးတက်သွားတယ်ဒါမျိုးတွေရှိသလားဆိုတာကိုအရင်မေးကြည့်ရအဲ့ဒါတွေမေးကြည့်ပြီးအဲ့ဒီအချက်တွေဖယ်ရှားပြီးတော့မှဆရာမတို့ကဒီခန္ဓာကိုယ်အတွင်းကထွက်တဲ့ကော်တီဇောဟော်မုန်းအထွက်များနေတာဆိုတဲ့အကြောင်းကိုကိုကသက်သေပြလို့ရပါမယ်เนาะအဲ့လိုသက်သေပြတဲ့အခါကျရင်စောစောကလက္ခဏာတွေရပြီးရာဇဝင်လူနာရဲ့ရာဇဝင်ပေါ့ history taking လုပ်ပြီးွားပြီးဒါတွေမရှိဘူးဆိုတဲ့အခါကျတော့မှဆရာမတို့ကဓာတ်ခွဲစစ်ဆေးတာကိုလုပ်ဓာတ်ခွဲစစ်ဆေးတဲ့အခါကျရင်စောစောကထွက်တဲ့ကော်တီဇောရဲ့ပမာဏကိုဆရာမတို့ကစစ်ဆေးမယ်စစ်ဆေးတဲ့အခါကျရင်ဘယ်ကနေယူလို့ရတယ်လဲပေါ့သွေးထဲကနေယူမလားစီးထဲကနေယူမလားတလိပ်ထဲကနေသရွေးထဲကနေယူမလားဆိုပြီးတော့ရှိပါတယ်အဲ့ဒီခါကြလို့ရှိရင်စီးထဲကနေယူတဲ့အခါကြလို့ရှိရင်ဆရာမတို့ကဒီလိုမျိုးဟို24နာရီပေါ့ထွက်တဲ့စီးကိုစီးဘုံနဲ့ခံရတာရှိတယ်ပြီးရင်သရွေးထဲကနေယူတဲ့ဆိုရင်ည8နေတဲ့အချိန်ည8 midnight ပေါ့နော် midnight ကြာမှယူရတာရှိတယ်ဟိုအစဉ်ပြေတဲ့အချိန်ဖောက်တာတို့အစဉ်ပြေတဲ့အချိန်ကောက်ပြီးယူလိုက်တာမျိုးတို့ဒါမျိုးနဲ့ကြလို့ရှိရင်ဒီယောဂါကိုဟိုဆုံးဖြတ်တဲ့အခါကြရင်မှားနိုင်တယ်ပေါ့เนาะဒါကြောင့်လဲဆိုလို့ရှိရင်ဒီကော်တီဇောဆိုတဲ့ဟော်မုန်းမှာနေ့ညချိန်ခါပြောင်းပြီးတော့ဟော်မုန်းထွက်ခြင်းကပြောင်းလဲနေတယ်ပြောင်းလဲနေတာဖြစ်တဲ့အကြောင်းမို့လို့သူ့ကိုသွေးစစ်တဲ့အခါတလိပ်သွေးစစ်တဲ့အခါကြာလို့ရှိရင်ဘယ်အချိန်ယူရမလဲဆိုတော့တိတိကျကျအချက်ကလေးတွေရှိတယ်ရှိတဲ့အတွက်ကြောင့်မို့လို့အဲ့လိုနေ့ညချိန်ခါမှာဆိုကြည့်လိုက်လို့ရှိရင်ဒီကော်တီဇောဆိုတဲ့ဟော်မုန်းကသူကဟို stress လိုမျိုးပေါ့ခန္ဓာကိုယ်မှာအရေးပေါ်အခြေအနေမှာထွက်တဲ့အခါကြာလူတွေရဲ့မနဲ့အိပ်ရာနိုးလို့ထပြီးလှုပ်ရှားပြီးသွာလာပြီးဆိုတာနဲ့ကိုသူကထွက်တယ်ထွက်တဲ့အတွက်ကြောင့်အဲ့ဒီအချိန်မှာသူကအများဆုံးပဲအများဆုံးပဲဖြစ်တယ်ပြီးရင်ညနာပြီဆိုတဲ့အချိန်ကြလို့ရှိရင်အလုတ်ကိုင်းနေမရှိတော့ဘူးနာနေနေနေပြီဆိုရင်သူ့ရဲ့ဟော်မုန်းထွက်တာအ ਨੇ ဆုံးပဲဖြစ်သွားအဲ့ဒီခါကြမို့လို့ဒါကြောင့်မို့လို့ဆရာမတို့ကဘာလို့ ਆ လဲဆိုရင်ဒီသွေးထဲကနေပြီးတော့ကော်တီဇောပမာဏကိုစစ်တော့မယ်ဆိုလို့ရှိရင်ဆရာမတို့ကဘာဟုတ်ဖောက်ရလဲဆိုရင်လူနာကိုမှားရတယ်ညဘက်ပေါ့နော်သူဟာပေါ့နောက်ဆုံးစားတော့ထမင်းပေါ့ဘာဟင်းပေါ့မုတ်ပေါ့နော်အဲ့လိုမျိုးတွေနဲ့လွယ်ပြီးအဟာရပါတဲ့အရည်တွေကိုညဥမာပြည့်နော်12နာရီပေါ့12နာရီအထိပဲစားမယ်12နာရီနောက်ပိုင်းကိုအဟာရမပါတဲ့ရေရိုးရိုးရေပဲတောက်ပါဓာခွဲကန်းကို8နာရီနဲ့9နာရီကြာအရောက်သွားပါဘာဖြစ်လို့လဲဆိုတော့8နာရီနဲ့9နာရီကြာမှဒီဟော်မုန်းတွေအများဆုံးထွက်တဲ့အချိန်အဲ့ဒီအချိန်မှာမိအောင်ဖမ်းပြီးတော့စစ်ဖို့လိုတယ်အစာလည်း fasting လုပ်လာဖို့လိုတယ်အဲ့လိုမျိုးလုပ်တဲ့အခါမှာတခါတည်းနဲ့ဒီအဖြေကိုမှန်မှဆရာမတို့ကယောဂအကြောင်းကိုရှာတဲ့အခါကျရင်တိတိကျကျထွက်။နှုတ်မို့လို့ရှင်ကြုံတဲ့အချိန်သွားဖောက်လိုက်ကြုံတဲ့အချိန်လှုပ်လိုက်အစဉ်ပြေတဲ့အချိန်ဖောက်လိုက်အစာစားပြီးမှဖောက်လိုက်ဆိုလို့ရှင်တခါတလေဆုံးဖြတ်ရတဲ့အခါကျလို့ရှင်အရန်ခက်ခဲပါတယ်။ဒါကြောင့်မို့လို့ဒီလိုမျိုးနေညချိန်ခါဟော်မုန်းပြောင်းတဲ့ဟာလေးရှိတယ်ဆိုတာလေးကိုသတိချက်သိစင်ပါတယ်။ကျေးဇူးပါဒေါက်တာချူမိုင်။အဲ့တော့ဒီယောဂလက္ခဏာတွေကိုเนาะတေးကြအောင်စစ်ဆေးမေးရပါပြီအထူးကစောစောကတော့ဆေးနဲ့ပတ်သက်လို့ရှင်တချို့ကတော့ဒီ steroid ပါတဲ့ဆေးဆရာဝန်ညွှန်တော့တောင်းနေဆိုတော့အဲမေးလိုက်လို့လွယ်တာပေါ့เนาะဒါပေမဲ့တချို့ကျအဲ့လိုမျိုးမဟုတ်ဘူးဒီဘာဆေးမှမသိတဲ့ဥစ္စာတွေတောင်းနေရကိုယ့်အကူတောက်တယ်မနှလုံးအားတိုးစေလို့အဲဝန်တွေးအားတိုးစေလို့အမျိုးမျိုးပေါ့တောင်းနေကြတယ်တောက်ပြီးတော့အဲ့ဒါကိုတို့ကလည်းရေးကြည့်အထိမပြောမိဘူးအဲ့လိုမျိုးဟာရေဆိုလို့ရှင်တော့ကိုယ့်ရဲ့ဟိုယောဂရာဆိုရင်မေးတဲ့နေရာမှာလွတ်သွားတတ်တော့ဒါလေးရဆင်းနဲ့ပတ်သက်ရင်တော့တခြားလေးမေးဖို့ရေးကြည့်ရဲဆိုတာလေးကိုလည်းထပ်လောင်းပြီးတော့ပြောလို့ပါတယ်။နောက်ဆိုတော့ကျွန်တော်ချင်မပြောပါတယ်ဒီသွေးကိုဖောက်ဆစ်လိုက်တဲ့ဆိုတဲ့အခါအချိန်နဲ့ပတ်သက်ပြီးတတိကျလိုက်နာဖို့ဟိုင်လိုက်လုပ်ပြီးပြောပါပါတယ်မှန်ပါတယ်။အဲ့ဒါအပြင်ကိုဒီရိုင်းသွေးဖြစ်ထွက်လာတော့ကျွန်တော်ဆရာဝန်ကစောစောကဒီပထမဖောက်လိုက်တဲ့ဒီ24နာရီစီးကိုခံတဲ့သွေးကိုဖောက်တယ်ဖောက်ပြီးလို့ရှိရင်ဒါ midnight cortisol ဒီမျိုး test သုံးမျိုးရဲ့အခါနှစ်မျိုးတွေဟာဒါတော့ကုရှင်းလို့ဖြစ်သွားပြီလို့ဆိုရင်တော့မှကျွန်တော်တွေကဒီကုရှင်းဆိုရယ်ယောဂါဒီ pituitary gland ကလာတဲ့ဟာလားဒါမျိုးရှင်လဲ adrenal gland ကစောစောကတော့ချုံမှပြသွားတယ် adrenal gland ကဖြစ်တဲ့ကုရှင်းယောဂါလားဒါမှမဟုတ်ပဲねရှာရှာပါပါနဲ့ atopic ခေါ်တဲ့ပေါ့နော်တခြားဒီရင်ကောင်းတဲ့အဖြစ်ဖြစ်တခြားဦးတွေအဖြစ်ဖြစ်ဒီအကျိတ်တစ်ခုကနေထွက်လာတဲ့ECTH များလ <Yeah. S 1> <Yeah. S 2> ို့ဖြစ်တဲ့ယောဂလားဆိုတာတွေကိုအစစ်အစစ်ကျွန်တော်တို့ကသွေးဖြေတွေကိုဘယ်လိုပြောမလဲ careful interpretation ခေါ်တဲ့တရားလေးကိုစစ်ဆေးပြီးတော့မှနောက်တစ်ဆင့်ပါသွားရမလဲဆိုတာကိုကျွန်တော်တို့ရအဲဟိုတွက်ချက်ပြီးတော့ပြန်ပြီးတော့ကြည့်ရပါတယ်เนาะအဲ့တော့ဒီဟော်မုန်းဖြေတွေကိုကျွန်တော်တို့အရင်ဆုံးပထမလုပ်ပါတယ်လုပ်ပြီးတဲ့အခါမှာတော့ကျွန်တော်တို့ကဒီဟာကတော့ pituitary ထင်တယ်ဒီဟာကတော့အဲဟိုပါအဒရီနီယာထင်တယ်ဒါဘယ်နေရာလဲလို့ပြီးထင်ပြီဆိုလို့ရှိရင်တော့ကျမတို့က imaging လို့ခေါ်တဲ့ယောဂါကိုနေရာရှာရမယ်ဘယ်နေရာဟော်မုန်းများနေရာလဲဆိုတဲ့ဟာကိုကျမတို့
confirm လုပ်ဖို့အတွက် imaging ခေါ်တဲ့ MRI နဲ့ CT တို့ဒါရိုက်ဆက်ပြီးလုပ်တော့ပါမယ်အဲ့လိုမလုပ်ခင်ကျမတို့ဒီကျမတို့ဒီစောစောကသွေးအဖြေတွေကိုတေချာလူစစ်စစ်တဲ့ကိစ္စကောစစ်စစ်စမ်းသပ်တဲ့ဟာရောသွေးအဖြေတွေကိုဖောက်ပြီးတော့ကျမတို့ interpretation လုပ်တာတွေရောတေချာလုပ်ပြီးရောတွက်ချက်ရပါတယ်ဒါပြီးတော့မှဘာသွားမလဲဆိုတဲ့ imaging ဆက်သွားပါတယ်ဘာလို့ဆိုတော့ကျမတို့ hormone ယောဂရှောက်ပြဲနေရမှာစမ်းသပ်စစ်ဆေးမှုရတယ်အကုန်လုံးဈေးကြီးတာတွေပဲဖြစ်တဲ့အတွက်ကျမတို့စနစ်တကျနဲ့တေချာစစ်ဆေးပြီးလုပ်ပါတယ်ကျမ imaging အကြောင်းလေးတစ်ချက်ဆက်ပြောပြပါဟုတ်ကဲ့မှအဲ့တော့ယောဂရှာပွေစစ်ဆေးတယ်ဆိုတော့သွေးတွေစီးတွေစစ်ပြီးတယ်เนาะဆရာမကြီးပြောထားသလိုပဲကျမတို့ကဒါဘယ်နေရာလဲပေါ့เนาะဖြစ်နိုင်တာအုံနှောက်ကကြိတ်ကပီတူတရီယာဖြစ်နိုင်တာလားဗိုက်ထဲမှာရှိတဲ့ adrenal gland ကဖြစ်တာလားအဲ့ဒါမျိုးတွေကိုလုပ်ဖို့အတွက်ကျမတို့က imaging ပေါ့ imaging ယောဂရှာပွေစစ်ဆေးတယ်ပုံရိပ်ဖို့ဆက်ပုံရိပ်ဖို့နဲ့ဆက်တဲ့အခါကျလို့ရှိရင်เนาะအလွယ်ဆုံးကတော့ ultrasound ပေါ့เนาะ ultrasound ဗိုက်ကို abdomen ဗိုက်ကိုရိုက်လို့ရပါတယ်ရိုက်ပြီးစစ်လို့ရတယ်။ဘိုက်ထဲမှာထင်လို့ရှိရင်ပေါ့နော်။အကယ်၍မဟုတ်ဘူး။အုံနှောက်ထဲမှာလို့ထင်တယ်။ဒါမှမဟုတ်လို့ရှိရင် atopic လို့ခေါ်တဲ့ဒီစစောကပြောတဲ့ ACTH ရှုပ်တဲ့အဆုတ်ကင်ဆာလားနော်။ဒီဥရကရတဲ့ကင်ဆာလားဒါမျိုးတွေပေါ့။ထင်တယ်ဆိုလို့ရှိရင်ထင်တဲ့နေရာကိုရိုက်လို့ရတယ်။အဲ့ခါမှတော့ဟိုပေါ့။ရိုက်တဲ့အခါကျရင်ရိုးရိုးကွန်ပျူတာဒက်မန်လို့ခေါ်တဲ့ CT နဲ့ရိုက်မှာလား။အဲ့တော့ကျမတို့မှာတစ်ခုရှိတယ်။ဘိုက်ထဲမှာဟာကိုထင်ကျင်တယ် adrenal gland ကိုရိုက်ချင်တယ်ဆိုရင်ရိုးရိုး CT abdomen လို့တောင်းလို့မရဘူး။CD ဘာလို့ကျမတို့ကဒီ adrenal gland ဖြစ်တာချင်းတူတူကိုကင်ဆာဖြစ်နိုင်တဲ့အကျိတ်လားကင်ဆာမဖြစ်နိုင်တဲ့အကျိတ်လားရိုးရိုးအကျိတ်ရိုး gland ကြီးမွားတာလားဆိုတော့သိဖို့အတွက်ကိုကျမတို့က special request တောင်းရတယ် radiologist တွေကိုအဲ့လိုရေးတဲ့အခါကျရင် CD abdomen with adrenal protocol ဆိုတဲ့အဲ့လိုမျိုးလေးတွေကိုထူးထူးခြားခြားအဲ့လိုမျိုးရေးပေးမှသူတို့ရိုက်တဲ့ technician ကရောနော် DCT recording ကိုဖတ်ပေးတဲ့နော်ဒီ radiologist ကရောသူတို့ကဘယ်ဟာကို emphasize လုပ်ပြီးကြည့်ရမလဲဆိုတဲ့ဟာမျိုးသိဒီလိုပဲအုံနှောက်မှာလို့စိတ်ထဲမှာထင်နေဆိုလို့ရှိရင် CT head ရိုက်လို့ရတယ်။အော်ဒါမှမဟုတ်ရင်တန်လိုက်စက်ကွင်းဓာတ်မှန်လို့ခေါ်တဲ့ MRI ကိုရိုက်လို့ရတယ်။ MRI နင်းတူတူကိုမှကျမတို့ကနော်ဒီရိုးရိုးဒီ brain အုံနှောက်ကြီးတစ်ခုလုံးရိုက်တာမဟုတ်ပဲနဲ့ဆော့ဆော့ကပြောတယ် pituitary gland လေးကိုပဲ focus သွားပြီးတော့ရိုက်ဖို့လိုတယ်။အဲ့ဒီခါကျရင်တောင်းရင်နော် MRI with pituitary protocol ပေါ့နော် protocol ဆိုတာတို့ကအဲ့ဒီတို့ဓာတ်ခွဲကန်းပေါ့ဒီ technician တွေသိတယ်တို့ရိုက်တဲ့အခါကျရင်သွားတဲ့ special procedure လေးတွေရှိတယ်အဲ့တော့ရိုးရိုး CT head တွေ CT wire တွေနဲ့လာပြီး pituitary မှာဓာတ်တွေ့တယ်လို့ဆိုယုံနဲ့ကျမတို့ကတစ်ခါတလေအဖြေကမပြတ်ဘူး။ဘာလို့ဆိုတစ်ခါတလေဟိုခုတ်ရတခြားရှရတလွဲပေါ့နော်။ကိုက pituitary tumor လို့ထင်ပေမဲ့တကယ်တမ်းတော့ pituitary tumor ကဒီ ACTH နဲ့ cortisol နဲ့မဆိုင်ပဲသူဟာသူ accidental တွေ့တဲ့ finding တွေဖြစ်နေတတ်တယ်။ဖြစ်နေတတ်တာဖြစ်တဲ့အတွက်ကြောင့်ကျမတို့ကဒါမျိုးကို special request တောင်းရမယ်။တောင်းတဲ့အခါကျရင်ရိုးရိုး format နဲ့တောင်းလို့မရဘူးဒီလိုတောင်းတဲ့အခါလေးကျရင်အဲ့တော့တခါလေးကျရင်လူနာတွေလာရင်ကျမတို့ကဘလို့တောင်းထားတာလဲဘလို့ရိုက်ထားတာလဲဆိုတာသေချာကြည့်ရတယ်လိုအပ်လို့ရှင်ရင်ရိုက်ပြီးသားပင်မဲ့လဲကျမတို့ကပြန်ရိုက်ရတာမျိုးတွေရှိပါတယ်နော်ပုံရိပ်ရှာပွေတယ်နော်နေရာကိုတွေ့ပြီးဘယ်နေရာမှာဖြစ်တာလဲနော်ဒါမှမဟုတ်ဟော်မုန်းများတာလဲသေချာနေပြီဖြစ်တဲ့နေရာခေါင်းမှာလားဗိုက်ထဲမှာလားနော်ဖြစ်တဲ့နေရာကိုကြည့်ပြီးတော့ဘယ်လိုကုကြမလဲပေါ့နော်ဘယ်လိုကုကြမလဲလို့ဆိုတဲ့အခါကြလို့ရှိရင်ကျမတို့ကအလုံးနေအကျိတ်တွေရဲ့ကုစားနည်းအမှန်ကတော့ခွဲတာပဲခွဲစိတ်ကုတာခြင်းပဲနော်အဲ့တော့ခွဲစိတ်ကုတာခြင်းဆိုတဲ့အခါကြရင်အုံနှောက်ဆိုလဲအုံနှောက်ပေါ့နော်ဒီဗိုက်ထဲကအလုံးဆိုလဲဗိုက်ထဲကအလုံးပေါ့နော်အဲ့ဒါကိုခွဲစိတ်ကုတာခွဲစိတ်ကုတာတဲ့အခါကြရင်အခုနောက်ပိုင်းမှာနီးပညာတွေကအရန်ထွန်းကားလာတဲ့အခါကြတော့နော်ဗိုက်ကြီးကိုထုတ်ဖွင့်ပြီးတော့ခွဲတာမျိုးအုံနှောက်ကြီးကိုဖွင့်ပြီးခွဲတာမျိုးမဟုတ်တော့ဘဲနဲ့မိုက်ခရိုစကုပ်နဲ့လုပ်တာမျိုးလို့နော်နောက်ပြီးရဲ့အခါကြလို့ရှိရင်လက်ပရိုစကုပ်ပစ်ဆိုတဲ့နော်ပြွန်ချောင်းလေးပဲထည့်ပြီးတော့လုပ်တဲ့ဟာမျိုးလေးတွေရှိတဲ့အတွက်ကြောင့်မို့လို့အရင်ကလိုလူနာတွေကအုံနှောက်ကြီးခွဲပြီးစစ်ဆေးတယ်ဗိုက်ကြီးဖွင့်ပြီးကြည့်တယ်ဆိုပြီးတော့အရန်ကြီးကြောက်เสียမလို့တော့နော်နောက်ဒါမှမဟုတ်ရင်ခွဲဖို့ရာလည်းမတင့်တော့ဘူးခွဲဖို့လည်းအဆင်မပြေဘူးခွဲဖို့ဟာလည်းပေါ့နော်ဒီသူ့မှာဒီတာပေါ့ control indication လို့ခေါ်တဲ့အချက်လက်တွေရှိနေတယ်ဆိုလို့ရှိရင်ကျမတို့ကဆေးဝါးတွေပေးပြီးတော့ဒီ cortisol hormone များရတဲ့ဟာကို cortisol hormone ထွက်တာနည်းအောင်လုပ်ပေးဖို့ဆေးတွေရှိတယ်အဲ့ဒါတွေကိုပေးလို့ရပါတယ်နောက်တစ်ခါတရံကြလို့ရှိရင်အကျိတ်ကရမ်းကြီးမှနေရင်ကြုံသွားအောင်လို့ပါဆိုကျမတို့ကရောင်ကြီးပေးပြီးတော့ကုသတဲ့ဟာမျိုးလေးတွေလည်းရှိတယ်တစ်ခါတလေတစ်မျိုးတည်းနဲ့လည်းပြီးနိုင်တယ်လို့တစ်ခါတလေနော်ဆေးလဲခွဲလဲခွဲဆေးလဲပေးတာရှိတယ်ခွဲလဲခွဲရောင်ကြီးလဲပေးတာရှိတယ်ဆေးပေးပြီးတော့ရောင်ကြီးပေးတာတွေလည်းရှိတယ်အဲ့တော့ဒီဟာတွေကတော့တစ်မျိုးတည်းလည်းလုပ်လို့ရတယ် combination စုပေါင်းပြီးတော့လည်းလုပ်လို့ရပါတယ်အဲ့တော့ဒီအကြောင်းအရာတွေကိုပြောပြီးတဲ့အခါမှာဒီ cortisol hormone ပေါ့ခန္ဓာကိုယ်အတွင်းကနေဖြစ်တဲ့ cortisol hormone များခြင်းအကြောင်းအရာတွေကိုဘယ်လိုရှာမလဲဘယ်လိုကြောင့်ဘယ်လက္ခဏာတွေလာနိုင်လဲဘယ်လိုရှာဖွေလို့ရတယ်ကုသလို့ရတဲ့ဟာတွေကိုပြောတဲ့အခါကျရင်ကျမတို့ဒီနောက်ဆုံးအနေနဲ့ပြောမယ်ဆိုရင်တော့ဟိုအများပြည်သူအနေနဲ့
ဗောနော်လိုက်နာပြီးမှတ်သားထားစေချင်တာကတော့ဒီလိုယောဂကိုစောစောစီးစီးရှာဖွေပြီးထိထိရောက်ရောက်ကုသဖို့ဆိုရင်အချိန်မနှောင်းမီပေါ့နော်ဆရာဝန်နဲ့ပြတဲ့နဲ့ပြရမယ်ဆွေးနွေးတိုင်ပင်ရမယ်ကိုယ်လက္ခဏာကိုတန်တရားရှိနေတယ်ဆိုလို့ရှိရင်တိုင်ပင်တဲ့နဲ့နောက်ပြီးတော့ဟော်မုန်းတွေကိုစစ်တဲ့အခါကြာလို့ရှိရင်လည်းစောကကျမပြောခဲ့တယ်နင်းညချိန်ခါပြောင်းပြီးတော့ဟော်မုန်းပြောင်းတာတွေရှိတယ်เนาะဒါတွေကိုဘယ်လိုအချိန်မှာစစ်ရမလဲဘယ်လိုပုံစံစစ်ရမလဲငွေကုန်ကြေးကြဟိုဗောနဲနိုင်သမျှနဲအောင်ဘာလို့ဆိုဟော်မုန်းစစ်တာတွေအကုန်လုံးကဈေးကြီးတယ်ဈေးကြီးတဲ့အတွက်ကြောင့်မို့လို့တစ်ခေါက်ထဲနဲ့လည်းအပြေမှန်ထွက်လို့ interpretation ပေါ့ကျမတို့ဒီလိုနားလည်အောင်ပြန်လုပ်တဲ့အခါကျရင်အစဉ်ပြေအောင်စောင်းရန်ရှောင်းရန်တွေကိုလည်းသိထားစေခြင်း ਨੇ တစ်ခါတလေကြလို့ရှိရင်စောစောကဆရာမကြီးပြောသွားတယ်လို့လက္ခဏာတွေကထင်ထင်ရှားရှားမဟုတ်ဘူးမတိမတာလေးမခုတ်တရုတ်လေးတွေလာနေတယ်အဲ့တော့ဟိုမုန်းကလည်းတစ်ခါတလေကိုကစစ်တယ်စစ်တဲ့အခါကြလို့ရှိရင်တိတိပပပြက်ပြက်သားသားအဖေမျိုးမထွက်ဘူးမထွက်တဲ့အခါမျိုးကြရင်ကျမတို့ကဘာလုပ်ရလဲဆိုရင်အချိန်ကာလတစ်ခုရှိတယ်စောင့်ကြည့်ပြီးရင်ပြန်ဟိုမုန်းတွေကိုပြန်စစ်တမ်းစစ်ရတယ်စောစောကပြောတယ် imaging လို့ခေါ်တဲ့ဒီပုံရိပ်ဖော်ဆက်တွေနဲ့ပြန်ကြည့်တဲ့ဟာကိုလည်းပြန်လိုအပ်ရင်ပြန်ပြီးတော့ထပ်ခါထပ်ခါလုပ်ရတာရှိတယ်ရှိတဲ့အတွက်ကြောင့်မို့လို့တခါတည်းနဲ့ဒီဟော်မုန်းတွေရဲ့သဘောတရားကခန္ဓာကိုယ်တစ်ခုလုံးအနှံ့သွားနေတဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးဟာတွေကိုလက္ခဏာတိတိပပမသိတဲ့အချိန်မျိုးမှာဆိုရင်ကျမတို့ကအချိန်ကာလတစ်ခုလိုတယ်လိုတဲ့အတွက်ကြောင့်မို့လို့စိတ်ရှည်ရှည်ထားပြီးတော့ကုသပူလိုတယ်ပေါ့နော်ပြီးရင်ယောဂကိုလည်းသိသွားပြီးကုသမှုကိုလည်းခံယူပြီးပြီဆိုရင်ပျောက်သွားပြင်မဲ့လေတချိန်ချိန်ကြရင်သူ့ရဲ့နောက်ဆက်တွဲပြဿနာလေးတွေလာနိုင်တယ်ရှိနိုင်တယ်ဒါတွေကြောင့်မို့လို့ရချင်းမှန်မှန်လာပြရမယ်ဟိုအပြီးပိုင်းဟိုဒီယောဂပြီးွားပြီဆိုပြီးတော့ဆရာဝန်နေနဲ့လက်တွဲဖြုတ်လိုက်လို့မရဘူးเนาะအဲ့ဒါလေးကိုမှာကြားခြင်းပါတယ်เนาะအဲ့ဒါကြောင့်မို့လို့ကျမအနေနဲ့ပြောမယ်ဆိုဒီလိုက်နာမှတ်သားရန်အချက်များကိုသိရှိပြီးတော့အများပြည်သူအနေနဲ့လည်းเนาะလိုက်နာလှောက်ဆောင်နိုင်တယ်ဒီလိုမျိုးငွေကြေးငွေကြတက်တာအောင်ပေါ့เนาะစနစ်တကျလေးဖြစ်အောင်လုပ်စေခြင်းပါတယ်အဲ့တော့ဒီကုရှင်းယောဂပေါ့เนาะကုရှင်းယောဂဟော်မုန်းများခြင်းအကြောင်းကိုเนาะပြောပြတဲ့ဟာကိုနားထောင်ပြီးတော့ပြားပြည်သူအနေနဲ့လည်းအသိပညာတွေတိုးပွားပြီးတော့ထိထိရောက်ရောက်ထိထိမိမိကုသပြီးတော့ကြမ်းကြမ်းမာမာချမ်းချမ်းသာသာရှိနေကြဖို့အတွက်ကိုကျမကလည်းဒီများနေဆုတောင်းပေးလိုက်ပါတယ်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်တော်တော်ချွန်ပါရဲ့အဲ့တော့မိဘပြည်သူများအနေနဲ့လည်းဒီကုရှင်းယောဂအကြောင်းကိုတော်တော်ချွန်ပါပြည့်ပြည့်စုံတင်ပြသွားတဲ့အတွက်ကြောင့်မလို့နော်ဝါလာတယ်ဆိုလို့ရှင်လည်းမျက်နှာကြီးဖောင်ပြီးဘိုက်ကပူလာလားဝတ်ချက်တွေကများလာလားတွေးလေတိုးရောစီချိုတွေလည်းဖြစ်နေရလားရေပြားမှာတွေးကြောမှားလေးရများလာတဲ့ရေပြားတွေပါလာသလားနည်းနည်းထိလိုက်တာနဲ့အဲတွေးကြည့်ဥရာတွေကလွယ်တူဖြစ်နေသလားအဲဒါမျိုးလေးသတိထားဆင်ခြင်ခြင်းအဖြစ်နော်လှင်မြန်စွာဝါရတဲ့ဟာမျိုးစစောပြောတဲ့ဝက်ချနေပါနဲ့တွဲနေတဲ့ဟာမျိုးဖြစ်တယ်ဆိုလို့ရှိရင်နော်ဒီသက်ဆိုင်ရာဟိုဆရာဝန်နဲ့ပြသခြင်းအဖြစ်အမျိုးရဲယောဂကိုစောစီးစွာရှာဖွေတွေ့ရှိကြမှာဖြစ်ပါတယ်။ဘာလို့ဆိုလို့ရှိရင်ဆိုတော့တရားချုံမှာပြောသလိုပဲရှာဖွေရတဲ့အဆင့်ညာလည်းအဆင်ပြေဖြစ်တဲ့အတွက်စိတ်ရှိရေးချဖို့လိုပါတယ်။နောက်ပြီးလို့ရှိရင်ကြောက်လက်မသွားဘဲနဲ့ဆိုတော့ဓာတ်အောင်ကြီးနဲ့ကုရဲဆိုလို့ကျမကဓာတ်အောင်ကြီးရယောဂတိုင်းကုရှင်ယောဂတိုင်းကုတာမဟုတ်ပါဘူး။တချို့ယောဂလေးကတော့ရှာရှာပပဒီအဒရီနယ်ဂျူမာကကင်ဆာနဲ့တွဲလာတဲ့အခါမျိုးမှာကျမတို့ကအတဲအောင်ကြီးသုံးရတာရှိပါတယ်။အဲ့လိုမဟုတ်ဘဲနဲ့ရိုးရိုးအကျိတ်တရားနေဟော်မုန်းထွက်ပြီးဖြစ်တာတွေကလည်းအများကြီးပဲရှိပါတယ်အဲ့ဒါအကြောင်းမလို့ဒီယောဂကိုမှတ်ကန်စွာရှာဖွေပြီးတော့တိုင်ပင်ပြီးတော့စောစီးရှာဖွေတွေ့ရှိဖို့အတွက်ကျမတို့ရဲ့ပညာပေးတဲ့ဗီဒီယိုလေးကနေပြီးတော့အထောက်အကူပြုပါစေလို့ဆန္ဒပြုရင်အားလုံးကျမ်းမာရှင်လန်းကြရန်ဆန္ဒပြုပါတယ်ကျေးဇူးတင်ပါတယ်ရှင်C-Firm, caring for well-being.